အကြမ်းဖက်အဖွဲ့အစည်းအဖြစ်ကြီးညာခံထားရတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေအနေနဲ့အကြမ်းဖက်လှုပ်ရက်တွေကိုမလုပ်တော့ပါဘူးလို့ဝန်ခံချက်ပေးဖို့နဲ့အကြမ်းဖက်လှုပ်ရက်တွေကိုရှုတ်ချပါတယ်ဆိုပြီးကဘာတိကျင်ညာမှသာတွေးဆုံဆွေးနွေးနိုင်မယ်လို့စစ်ကောင်စီကပြောဆိုလိုက်ပါတယ်။မနေ့ကပြုလုပ်တဲ့စစ်ကောင်စီရဲ့22ကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပြောဆိုလိုက်တာဖြစ်ပါတယ်။တွေးဆုံဆွေးနွေးရေးလမ်းကြောင်းသွားဖို့ဆိုရင်ပထမဦးဆုံးကနိုင်ငံတော်အစိုးရအနေနဲ့အကြမ်းဖက်လို့ကျင်ညာထားတဲ့သူတွေနဲ့တွေးဆုံဆွေးနွေးရေးလမ်းကြောင်းသွားစရာအကြောင်းမရှိပါဘူး။တွေးဆုံဆွေးနွေးရေးလမ်းကြောင်းသွားနိုင်ဖို့အတွက်အကြမ်းဖက်လို့ကျင်ညာခံထားတဲ့လူတွေသည်နံပါတ်1ကဘာတိအကြမ်းဖက်လို့ရများဖို့မလုံတော့ပါဘူးဆိုပြီးဝန်ခံချက်လိုပါတယ်။နံပါတ်2အကြမ်းဖက်လို့ရတွေကိုရှုံချပါတယ်ဆိုတဲ့ကဘာတိကျင်ညာချက်လိုပါတယ်။ NUG CRPH PDF တွေအနေနဲ့အကြမ်းဖက်လို့ရတွေကိုမစွန့်လွန်သေး၍တွေးဆုံဆွေးနွေးမဲ့လမ်းကြောင်းပေါ်ကိုရောက်ရှိလာမှာမဟုတ်ဘူးလို့စစ်ကောင်စီကပြောပါတယ်။ဒါပေမဲ့လက်ရှိလှုပ်ဆောင်နေတဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ငင်းချင်းရေးအတွက်တွေ့ဆုံဆွေးနွေးမှုကိုတော့ဆက်လက်လှုပ်ဆောင်သွားမယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကဆက်ပြောပါတယ်။အကြမ်းပက်သမားတွေနဲ့ကျွန်တော်တို့တွေ့ဆုံဆွေးနွေးရေးလမ်းကြောင်းကိုရှောက်လန်းစရာအကြောင်းတော့မရှိပါဘူး။ကျွန်တော်တို့အနေနဲ့ဆက်လက်လှုပ်ဆောင်နေတဲ့ငင်းချင်းရေးရရှိဖို့ပြည်တွင်းငင်းချင်းရေးရရှိဖို့ EU အဖွဲ့နဲ့ဆောင်ရွက်နေတာတွေနိုင်ငံရေးတည်ငြိမ်မှုရရှိဖို့အတွက်နိုင်ငံရေးပါတီတွေနဲ့တွေ့ဆုံဆွေးနွေးနေတာတွေရှေ့ဆက်သွားမဲ့ရွေးကောက်ပွဲဆောင်ရွက်နိုင်ဖို့အတွက်ဆောင်ရွက်နေတဲ့လုပ်ငန်းတွေကိုတော့ဒါအရှိန်ဟုန်မပြဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားလိုပါတယ်။ EAO အဖွဲ့တွေဆိုတာကတော့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေကိုဆိုလိုတာပါ။2021ခုနှစ်ဖေဖော်ဝါရီလတရနေ့မှာမဲမသမာမှုကိုအကြောင်းပြုပြီးစစ်တပ်ကအာဏာသိမ်းခဲ့ပါတယ်။အာဏာသိမ်းပြီးနောက်2020ခုနှစ်ရွေးကောက်ပွဲမှာအနိုင်ရရှိထားတဲ့ NLD လွတ်တော်ကိုယ်စားလှယ်တွေက2021ခုနှစ်ဖေဖော်ဝါရီလ5ရက်နေ့မှာပြည်ထောင်စုလွှတ်တော်ကိုယ်စားပြုကော်မတီ CRPH ကိုစတင်ဖွဲ့စည်းခဲ့ပါဗျ။အဲ့ဒီနောက်2021ခုနှစ်ဧပြီလ16ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မေလ5ရက်နေ့မှာပြည်သူ့ကာကွယ်ရေးတပ် PDF တွေကိုလည်းဖွဲ့စည်းလာခဲ့ပါဗျ။အဲ့ဒီလိုဖွဲ့စည်းခဲ့ပြီးနောက်စစ်ကောင်စီက CRPH NUG နဲ့ PDF တွေဟာအကြမ်းဖက်လှုပ်ရက်တွေကိုလှုပ်ဆောင်နေဆိုပြီး2021ခုနှစ်မေလ10ရက်နေ့မှာအကြမ်းဖက်အဖွဲ့အစည်းတွေအဖြစ်ကျင်ညာခဲ့ပါဗျ။